ယခုအချိန်ကစပြီးဘုရားရှင်ကိုရောမြတ်ကြီးရဲ့ဓမ္မစကြာဒေသနာတော်မြတ်ကိုကြားရသူတိုင်းကြားရသူတိုင်းနာရသူတိုင်းနာရသူတိုင်းဘေးဒံအန္တရာယ်အသွဲသွဲဝဝမကြရောက်ယုံမြမကဘဲနဲ့ဇီးဘွားဥစ္စာယရနာရီတိုးတက်အောင်လို့ဓမ္မစကြာဒေသနာတော်မြတ်ကြီးကိုရွတ်ဖတ်တော်မယ်အဲ့ဒီဓမ္မစကြာဒေသနာတော်မြတ်ရွတ်ဖတ်တဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးဘယ်လိုအကြောင်းတွေနဲ့ရွတ်ဖတ်တဲ့ဆဲတယ်လို့ဆိုတာပရိဏာကြတဲ့သူတိုင်းနားလည်ရအောင်လို့ပထမရှိဥစွာဓမ္မစကြာသုတ်ဒေသနာတော်မြတ်ရဲ့အဓိပ္ပာယ်အမွှန်းလေးကိုရှေးဥစွာရွတ်ဖတ်တဲ့ဆဲပြီးမယ်အာယုံပြုပြီးတော့သာနားဆိုင်ကြနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတိလောကကဘဇဝါဟုတကြဘုံရှိသာဂိနွယ်လာနတ်မြမတို့ဤတဲ့နဲ့အမင်းမင်းတို့ဤထိပ်ပံယဟန်တကားတို့ရဲ့ဥခိုင်ဖက်ပြိုင်မရတကူတော်ထိန်ဝေပါငါပေသည်စိန်တေရစီတော်ဒူဖုံမောသည်ရှိဘောအင်ငါပြည့်စုံစွာဖြင့်သူမိတာဘဝထိုကားစာ၍အမတခေမံလက်ရပြီးနတ်နိဗ္ဗာန်ကိုမယင်မြန်ယထာစီလျက်တပါးဒီမကြွလှမ်းပဲဘဝကံဆုံးမမြင်သည်ဘုံသောဝင်နေသာပုထုဇဉ်တတ္တဝအများကိုတနာညာတာကရုဏာစိတ်သောကိုကြောင့်တိန်တော်တာရိယံမုတ်တော်မောစီယံဗုဒ္ဓဘောဓိယံနှုတ်သံညိမ့်ညိမ့်ရွှေခွန်းတော်မိန်ပြီးလျက်နှစ်သိမ့်ရွှင်လံပြရိပန်းအောင်စုဖြင့်အနုငါယာရင့်မာတကြိမ်အတိတ်ဖြစ်အောင်ထူထူသောဇတ်တော်ဘောင်းတို့မှာမြင်းညောင်းကဘာရင်ညောင်းရှာလျက်ဆယ်ပါရမီသုံးလီစရိယစွန်ညင်းကြီးငါးဝါတို့ကိုလုံလာသည်ဖြစ်ကျင်တော်မူပြီးဖို့ထီလျက်နိဗ္ဗာန်ယူမိတဆူလောင်းဝင်ဗုဒ္ဓံကူရာဖယားညွန့်ညောင်ဘဝဆုံးသို့ရောက်လေသောမိုးအဝေရင်မြေပြင်စကဝသွတ်ခါလျင်မာယာမီဝမ်းကြာတိုက်ခမ်းမအေးချမ်းသာယာဖွာပြီးခါလျင်သင်္ချတွဲစစ်16နှစ်ဝဲသားကြီးယရနာဒူလောင်းလျာကိုပိဒါနံပြောဖာသုတ်တော်ကဆယ်လောဥသေဇဝရတရတိလဲကြီးရွေးကုန်ကြီးဝန်းလျံစုတူတော်ပန်းကသည်မူဟန်လွယ်နတ်ပကြီးမိုင်းငါငေးလောက်အောင်ယင်ကြည်လှပါဗဒ္ဒကင်္စနာဗိမာရွှေလောမေယသောနှင့်ဂီရောစရွှေလက်တော်ထပြီးလျင်တိုင်းရထီပြူရှစ်စုပလင်နံဥကင်ဝဲဘယ်စင်ကျူကျော်ရွှေစီဆော၍ဘိသိက်တော်သွန်လေသည်အခါရမလောင်းမင်းသားသည်ယထာကိုစီးနှင့်၍ပြောခင်ဆုံးစွာဥယျာဉ်သာသို့နောက်တော်မှချွေရန်နှင့်ထွက်ဆံတော်မူသောအခါလောင်းလျာရွှေကိုနှလုံးတော်ဖူလောက်အောင်သူအိုသူနာသူတို့တခံယဟန်တကြလေးပါးကြောင့်ဟိတ်တွေ့မြင်သောနမိတ်ကြောင့်ရွှေစိတ်တော်မရွှင်လန်းပဲညှိုးနှံ့တော်မူပြီးလျံညတင်ဒီဝိမဟေသည်ဟုရွေညီကောင်များစုဖျားမှာသာဥမြရှင်မင်းရာဟုထိတ်တင်ကိုဖွားမြင်မရွေထိုတဲ့နေ့သံကောင်းညံဝဲနန်းဆောင်မြန်ဘုံကနေကေကလွန်အောင်ဖန်ရကုံကျစီတို့သာနှင်းမဲမငဲကွယ်ဖဲတော်ဟောထွက်တော်မူလေသည်သာဥယရနာယာဟုလာနှင့်ဗိမာရွှေလော့မင်းနဖောတို့သလွန်တော်တဲ့ပွေကဖဲ့၍မေရှင်းနေကြိုက်စက်ပြောကိုင်မှုငိုရှိုက်ပူစာမနာသာပဲခမည်းနန်းွယ်သားနှင့်မဲမှာ
သနာဘွယ်မွေးဖာရင်ရဲ့နဲ့တအားကွယ်ဖေးမကင်းပြီမို့ကွယ်ကွင်းရရှာလောင်းလျာသခင်တို့ဗုဒ္ဓင်လဲတိုင်းဝင်အမောသုံးပြည်တော်ကြော်ပြီးလျံအနောမကံစရောက်ကလာဝဲရှုပ်သွားကျေဝံဟုဘကံသို့ခုံလွှမ်းကူမြောက်ဆက်ရောက်တော်မူသောအခါယင်ညာသမြဗဒ္ဒကိဉ္စနာမွေးပေါင်းစုံချင်းလင်ကအဖြစ်ပန်းနနာသင်ပြန်၍ရှင်းသန်စွာထုံအပ်သောရွှေနန်းလုံးရှောင်းကယရနာမောကိုရောဓာယိရိပ်ဖြတ်၍မြမနာဝဆက်လူသည်ရှစ်စုသောပရိတ်ခရာဖြင့်ဘုဖန်ဝါဆင်းမြန်၍ယဟန်ပြုတော်မူလေသည်အနောမကံစယင်ဌာနမှာမြင်းကြွဒေသစာကွန်ကြီးကားဖြင့်ရှေခါကာလဒါပသရုဒန္တအမှုသေဘုံစုသည်ဥရဝေလတော်မြိုင်ဝဝဲဒုက္ခရစရိယာညွညင်းစွာဖြင့်မဟာဗရဏကလုံးလာအာကျူပါရမီဆောနှွေ၍အယိုးကြည်ကြည်အေးကွယ်အသေးတော်ပြုတ်ပြုတ်အာရှောကနာဟုမဆုပ်ပဲကျင်းကြံတော်မူစေတွင်နန်းလဲမနီထီလဲဝေကွာတော်မြိုင်ကြဝဲရေစာမောငါကူတော်မြတ်မှာ6ကနှွမ်းညိုကျုံလီကမပြေဖြိုးတော့ပဲအယိုးဘော်တွင်အရေးတင်လျက်ရွှေစင်နိုင်မြရုပ်ကာယလဲဗတ္တိန္ဒလက္ခဏာပြောက်ကွယ်ပါ၍ရုပ်ဝမလားမြတ်တွင်တော့ကြပြီလျံရှေးကနေမူသွေးမတူတော့ပဲမြင်သူဝမ်းနဲ့မကြည့်ရဲ့မကြည့်ရဲ့အောင်ရိုင်တွင်ကအာကုန်ခံပါလို့ရေအစာဖူရှာမလှမ်းတော့ပဲဩပန်းတော်သည်ဟိမာကနိုင်သေးလားမြိုင်လဲဖြိုင်မြိုင်ကြွေကြကနွေကာလမှာနေကပူပြင်းသပင်ရင်ဝဲလောင်းမင်းလူဆွေထဲဝနေသောသားရပိန်ချုံတို့လုံးမှာပုံနှုံးစရာအိမ်ဥစွာ၌အကာမိုးပဲဖြစ်ချိုး၍ခေါမိုးတဲ့ချင်းကျဲရဲ့ဘုံအသွင်းကဲ့သို့ကြောရင်နေရရှင်းနောက်ကလည်းရင်ပတ်တော်နှိမ်ဆိုင်နံရိုးတော်ပြိုင်ပြီးလျင်ဖွဲ့ဆိုင်သမျှအကျော်တော်အကုန်ထား၍ဗလာတော်နဲ့လေးလာရင်ခွေကလည်းတော့မလို့ဆင်းရဲညှိုးနွမ်းအပန်းကြီးပန်းတော်ကြောင့်ဘုံနံကြီးမှာနာများသူအစာရည်စာနတ်လုတ်တာကိုဆောင်းယူကမွေတော်သွင်းပါမှခန္ဓာတော်မပြည့်ယွင်းရအောင်ထဲသွင်းအာဖြေကြရလီကုန်သည်ယင်းတို့များစွာနတ်တေဝတို့ကျင်နာယူရဆောက်ရှောက်ကြ၍ဇီဝတော်မကျွေမြတ်တာ၍နေသည်ကိုစုံကြီးမြိုင်နဲ့သာကြီးငှက်တို့အောက်ထဏီပါကူတော်ကိုရှုစားလျက်စိတ်အားနွမ်းလူအစုမကွာဒုက္ခများတို့လည်းကရုဏာရှိလွန်းလို့မချိလိုက်လေတချို့ကပြန်ဝဲလျက်ဝမ်းနဲ့တော့သွင်းဝမ်းနဲ့တော့အချင်းအရာဖြင့်မဟာပုရိသလောင်းဗုဒ္ဓရဲ့ဖြစ်ရပါလေခန္ဓာတော်ကြွေလူပေါ်ညှိုးခွေအားဖြင့်အရှင်းညောင်ခသည်ဟုစိတ်လက်ပဲမှမရွှင်လန်း၍မြည်တမ်းသောသွင်းထေဝံကျင်ဟဲ့ဩကျူးပါလို့ဩဖူးကြသည်မဟာပုရိသလောင်းဗုဒ္ဓလည်းသမဗဒံယင်လံကြီးမြတ်လုံးလာတတ်ဖြင့်မယမနာစဉ္ညာတော်ကြွားသွားလျက်တရားကိုဆင်ញတော်မူရာအခါရပါစဉ္ညာနာဝလောင်ဖြတ်သိတ်တရှူရတော်ပြတ်သောကြောင့်မတ္တကပြောင်းဝိဝဏိတခွင်မူသစဉ်ကိုလင်းဝင်၍မှုသည်နဲ့မူမေကဆုံးမြိုင်နေမှာလားရွှေရတော်အလွန်နေရာမို့ဩလေရရှာထုကကာလအပဘုံညာ
ဘုံနေသောနတ္တိဝါတို့ကလောင်းလျာဗုဒ္ဓသိတ္တထသည်မရဏလံဇာတာတော်နှွမ်းသောကြောင့်ကြွလန်းရရှာပြီတိုင်းဌာနီကသာဂီမျိုးတော်မင်းသောနှင့်မြတ်ပြောသားယုံခမီတော်မင်းတို့ကိုယ်ကွင်းရှိကြသာလောင်းလျာဤရောင်ရာဖြစ်ပုံအလုံးစုံကိုအကုန်နှစ်သိမ့်သိကျင်တော်မူရှာလိမ့်မြူထောက်ရှုငဲ့ညာကရုဏာဖြင့်လင်းစွာမနာအရောက်သွား၍ပြောကြငါသိစေကြလေကုန်သည်ကရုဖောင်မှုတို့ထက်ကူလည်းမေမှုရမှာသတိတော်ရလေလျင်ဖေးမသူကင်းအာရကုတင်းပြီးလျင်လွန်မင်းသောရိယာဖြင့်ဆံမြန်းမှနောက်မတွန်မဲသက်စွန်ကြိုးပမ်းဖျားတို့လုပ်ငန်းကိုမဆုတ်တန်းအာတော်တင်၍ထံပြင်းစွာကျင့်တော်မူလေသည်ဝတ္တဝရီပုရိသိစိုးနိပိုင်နဲ့မန္တမင်းလဲရှင်ရင်မြတ်ဖျားထံတော်ဘာနေသနာရောင်ဟန်ပန်းဆောင်လည်းရဲ့အခေါင်ဥက္ကသဘာညောင်းနဲ့လောင်းသိတ္တရဲ့အပြညှို့ခွေခန္ဓာတော်ကျွေတော်မီတိုက်ပြီးသို့ခုမကြအရှင်သာငါပြန်ကြွပါဟုကျင်းနာရောင်စကားဖြင့်လှည့်ပြားလျှောက်တင်လာသည်ကိုတင်းမာသောစကားဖြင့်ငါကဧကံနိတ္တကြီးဆယ်တန်ကိုတွန်းလှန်ဖြိုးပြပါရမီ7ဘုံဖြင့်ဖြတ်မုံ၍မထွက်နိုင်သေးသမျှဤဘဝတော့ငါမသေးတိုင်းပြင်းနှင်ထီးနှံကြွားလှမ်းဖို့စကားသင်္မန်ရုပ်မလျှောက်ထားနေမှုပေရှာငေါခါ6နှစ်ကြောင်လွန်စွာအားခဲ၍ရင်မြဲပင်ကျင်းတော်မူလေသည်ယင်းသို့ရှိစွာ6နှစ်ကြောင်မဟာဗဒနာဒုက္ခရာစရိယာကျင့်ပြီးခါလျံမဟာသက္ကရဲ့တရားသုံးခုနဲ့အကျုံကဆုံးလာပြီဆင်မင်းနေဝဲဘုံဝင်မြတ်စွာတို့လောင်းလျာတိကနာတို့ပြောင်းသူဇာတာဘောဇင်ဆွမ်းကိုရှင်လန်းကြည်မြူသုံးဆောင်တော်မူပြီး၍ဇိနာဖုံမောရှင်နောင်တော်တို့ပွင့်တော်မူရာမဟာဗုမိအဝိဇိတဌာနခရိုင်မြေမန်တိုင်း၌ဆိုင်ပြီးစံပြိုင်မပေါ်ပလင်းတော်တဲ့ငါးပေါ်မှရုပ်ရံကလေးကိုပဲနှုတ်သုတ်သင်အောင်မြင်တော်မူပြီးမှလေးဝသစ္စာပုရိယနှင့်ငါးမြညီရမြတ်ဓမ္မကိုဒဇမကြံဧကံတိတိကိုတော်တိုင်းသိသောကြောင့်အဘိဓမ္ဗုဒ္ဓသုကတာအရဟံအနန္တဇိနာဘွယ်ရုတော်ရပြီလျင်ဒီလောကဥက္ကဝိသုဒ္ဓိနာစေဓမ္မယခေါင်မြာဖရာအဖြစ်သို့စင်စေကုမြောက်ရောက်ကြီးရောက်တော်မူလေသည်ဤသို့သုကတာရံအနန္တဇိနာဘွယ်ကြီးရရဲ့ပြည်သည်နောက်ဘုံတော်လျှံလင်းတရားမင်းသည်ဝင်းဝင်းထိန်လဲပလင်တိုင်း၌ငြိမ်သက်ဣန္ဒြေပြောစံနေတော်မူပြီးသည်မှနောက်ကာလ၌တတ္တဟာစေသောခဝေပြမနာမင်းတောင်းမှခြင်းကိုအရင်ဒီကအာလာဥဒကဒါဗနာတို့ဟာဓမ္မကြီးဓာရွေလိုပြီးဆန္ဒတော်ရှိသောကြောင့်ရှုကြည့်တော်မူလေရာသေလွန်ညရှာသဖြင့်မှာခရိုင်ဘူးမန်တိုင်းမှစုံပြိုင်ပြဟာမိဂနာတို့စัจ जा ကွန်မြန်ကြွားချီလန်း၍အေးချမ်းသာယာရောက်သောခါဝဲငါးပြဝက်ဂီးရှင်မထီတို့အညီအညာစီဝေကလည်းမြတ်စွာချေရင်ခါဝဆင်လျက်တနှင်းလူဆွေမြတ်စိန်ဒီကိုမချေမငန်းအာလုသံဖြင့်ဆူညံကြွယ်လုံးအာဟုသောဟုနှနောခါကခေါ်ကြရာတွင်ရှင်မင်းမြတ်ဖျားတို့ဖျားကလေးပါးပေကျွမ်းဝေးကြောင်ရှာသည်ငါပြထင်ရှားကဥချစ်သားတို့ငါကစင်စစ်သစ္စာလေးပါးသိမြင်ညာ၍ဖျားဖြစ်ပြီမထီလေးစာငါဖျားကိုခညံ့မကင်အာဟုသောခေါ်ခြင်းဖြင့်အလင်းမြတ်မခေါ်ကြနှင့်ဟုဗုဒ္ဓပရမေမိန်ငုံတော်ချွေပြီးလျင်တွေမေဘိခဝေအန္တပပစီတေနနသေဝိတ္တပအစဖြာသောဓ
Delana Myadabagu Winia Ladua Nabima Hudamyarua Shiwa Lona to be she know the live when you yin or Mulidi Idolin Anodra Ogda Buddha Myaswa to Siadi Bandoa we name Yabuji to the Naga give you Hojaro Muado Mogan Liga Amida Yeranam Longa Tumia Belunadu Matika Myako Myachi Malize Naimaho Pianaino To the Maseja Dedana to Amiago He Baridana Jana Kanya Durogano Aham the Tonsiaro Meko Denya Ngasiadi Banama Garuna Mia Mida Dabjem Yopado Mu Lai Bado and the D Tuna Binsa Wagi now Ibi Badana Namagam Bigara Yedama Waram Yandan Nipana Babagam Mahamadi Namagina Mahabyamina Yasido Sadu the Sambagadan Dogolo Ganato Adidayu Nani down Lava Dewi here Lava Lambadi Laragam Lava Loga Hidadaya Damasagam Banamahi Eom Midudam Egam Lamayam Bhagawa Bara Nadiyam Viharadi Idi Badane Migadaye Danraho Bhagawa Pensawagi Bhikkhu Amandevi Dwe Me Bhikkhu Anda Babizi Dena Nadevi Daba Gadame Dwe Yosayam Kamidu Kamadu Kanikanu Yogo Hino Gamo Poto Zanigo Anari Yo Anadalahido Yo Sayam Adagilamatanu Yogo Doko Anari Yo Anadalahido Edeko Beikwe Ugo Ande Anubagama Mezima Badi Badam Tajagadena Abhitam Buddha Sakhu Karani Nyana Karani Ubadama Yaga Abhinyaya Lambo Dayaga Naibana Yat Lamodadi Kadamasata Beikwe Mizima Badibra Tajagadena Abhitam Buddha Sakhu Karani Nyana Karani Ubadama Ya Abhinyaya Lambowadaya Naivanaya Lamodadi Ayame wa Ariyo Atengi Gogamego Diadida Lama Deiti Lama Dengabo Lama Wasa Lama Kamando Lama Azio Lama Wayamo Lama Ladi Lama Damadi Ayango the Bikowe Mezima Badibada Tajagadena Abhina Buddha Sakhu Karani Nyana Karani Ubanga Samaya Abhinyaya Lambodaya Naivanaya Lamodadi Irango Bana Bikowe Dukhamariya Desam Zadi Bidokha, Zrabi Dokha, Vyadi Bidokha, Maranam Bidokha, Abiyahi, Lambayogo Dokha, Biyahi, Wabayogo Dokha, Yambai Sound, Nalabadi Dambi Dokha, Lankai Dena Bensubada Nakana Dokha, Irango, Bana Bikowe, Dokha, Lamuriam, Ariya Desam. Ya yang dana bona bawiga Nandira gada hagada Dadra bi nandini Deyati down Gama dana Bawaga dana Wibawa dana
Irango Pana Bhikkhave Dukkha Nirodha Mariya Desam Yo Vadadayi Vadanaya Adida Viraga Nirodha Sago Patinayego Maudi Analayo Irango Pana Bhikkhave Dukkha Nirodha Gamini Padivadariya Desam Ayami Wa Ariyo Atingi Go Mego Biyadi down, Lama Deity, Lama Dingabo, Lama Wasa, Lama Commando, Lama Adio, Lama Wayamo, Lama the Deep, Lama the Madi. Ida Dogaria, the Sandy me, Bigawell, over and under the Medu. Sego Udabadi, Yana Udabadi. Pinya udabadi, weza udabadi, aloko udabadi. Dan khopani dan dukkariya desam parinye yandi me bhikkhave, bhove ananadu tidu damedu. Sego udabadi, nyana udabadi, pinya udabadi, weza udabadi, aloko udabadi. Dan Kopadi dan Dukkariya Desam Parinya Dandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko Udabadi Idam Dukkha Samudaya Ariya Desandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi, Nyana Udabadi, Pinya Udabadi, Veza Udabadi, Aloko Udabadi. Dan Kopadi dan Dukkha Samudaya Ariya Desa, Bahadabandi Me Bhikkhave, Bhove Ananadu Tidu Damedu, Sego Udabadi, Nyana Udabadi, Pinya Udabadi, Veza Udabadi, Aloko udabadi Dan Kopadi dan Dukkha Samudaya Ariya Desam Pinandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Idam Dukkha Nirodha Ariya Desandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Dan Kopadi dan Dukkha Nirodha Ariya Desam Desikata Bandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Dan Kopadi dan Dukkha Nirodha Ariya Desam Desikata Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Idam Dukkha Nirodha Gamini Padivada Ariya Desandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Dan Kopadi dan Dukkha Nirodha Gamini Padivada Ariya Desam Bhavitavandi Me Bhikkhave Bhove Ananadu Tidu Damedu Sego Udabadi Nyana Udabadi Pinya Udabadi Veza Udabadi Aloko udabadi Dan Kopadi dan Dukkha Nirodha Gamini Padivada Ariya Desam Bhavitavandi Me Bhikkhave Bhove Ananadu Tidu Damedu
ဇဂံဥဒ္ဓပါတိညာဏံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယာဝံကိဝံသာမေဘိက္ခဝေဣမေသူသတုသူအရိယသစေသူဧယောတိပရိဟောတံဒွါရတကာရံယထာဘုဒ္ဓညာနာတတနံနာဝိသုဝိသုဒ္ဓံအဟောတိနေဝတာဟဝဟံဘိက္ခဝေသတိဝကေဝလောကေသမရကေသမြမကေသသမနာဗျမနိယပဇာယသတေဝမနုဿာယအနုတ္တရံသမသမ္မောတိအဘိသံဗုဒ္ဓောတိပစ္စညာသိယတောဇာခောမေဘိက္ခဝေဣမေတုသတုသူရိယသစေတုဧဝံတိပရိဝတံဒွါရတကာရံယထာဘူတံညာနာဒသနံသူဝိသုဒ္ဓံအဟောတိအထာဟံဘိက္ခဝေသတိဝကေဝလောကေသမရကေသဗျမကေသသမနာဗျမနိယပဇာယသတိဝမနုဿာယအနုတ္တရံသမ္မာသမ္မောဒိယပိသံဗုဒ္ဓောတိပစ္စညာသိညာနိသပနဒသနံဥဒ္ဓပါတိအာဂုပ္ပါမေဝိမု ക്തി အယမန္တိမာဇာတိနတ္ထိဒာနိပုဏ္ဏဘောတိဣဒာမောဇာဘဂဝါအတ္တမနာပင်စဝေကိယဘိက္ခုဘဂဝါတောပါတိတံအဘိနန္တုံတိဣမသမိသပနာဝေယကရဏသမိဘိညမာနေအာယသမတောကုဏ္ဏညန္တဝိရဇံဝိဒမလံဓမ္မစေခုံဥဒ္ဓပါတိယံကိစီသမှုရိယဓမ္မံသဗ္ဗန္တံနိရောဓဓမ္မန္တိဘောဓိတေသဗ္ဗနာဘဂဝါတောဓမ္မစေကေဘုံမာဒေဝသတ္တမဝေသုံဧတံဘဂဝတံဗာရဏတိယံဣတိပတနေမိကတာယံအနုတ္တရံဓမ္မစကံဘောဓိတံအပတိဝတိယံသမနေနဝါဗျမနေနဝါဒေဝေနဝါမာရေနဝါဗျမုနာဝါကေနာစီဝါဝလောကသမိန်တိဘုံမာနံဒေဝနံသတ္တံသုတ္တဝါသတုမာရာဇိကာဒေဝသတ္တမနုဿာဝေသောဧတံဘဂဝါအတ္တဗာရဏတိယံဣရိပတနေမိဂတာယိအနုတ္တရံဓမ္မစကံဗုဒ္ဓိတံအပတိဝတိယံအပတိဝတိယံသမနေနဝါဗျမနေနဝါဒေဝေနဝါမာရိနဝါဗျမုနာဝါကေနာစီဝါလောကသမိန်တိသတုမာရာဇိကာနံဒေဝနံသတ္တံသုတ္တဝါဒါဝရိနာဒေဝသတ္တမနုဿာဝေသုံဧတံဘဂဝါငါတာဗာရဏတိယံဣတိပတနေမိဂတာယံအနုတ္တရံဓမ္မစကံပုဒ္ဓိတံအပတိဝတိယံသမနေနဝံဗျမနေနဝံဒေဝေနဝံမာရေနဝါဗျမုနာဝံကေနာစီဝါဝလောကသမိန်တိယာမနံဒေဝနံသတ္တံသုတ္တဝါဒုသိတာဒေဝသတ္တမနုဿာဝေသုံဧတံဘဂဝတာဗာရဏလိယံဣတိပတနေမိကတာယံအနုတ္တရံဓမ္မစကံဘောဓိတံသမနေနဝံဗျမနေနဝါဒေဝေနဝါမာရေနဝါဗျမုနာဝံကေနာစီဝါလောကသမိန်တိဒုတိဒါနံဒေဝနံသတ္တံသုတ္တဝါနေမနရတိဒေဝသတ္တမနုဿာဝေသုံဧတံဘဂဝါငါတာဗာရဏတိယံဣမဣတိပတနေမိဂတာယိအနုတ္တရံဓမ္မစကံဘောဓိတံအပတိဝတိယံသမနေနဝါဗျမနေနဝါဒေဝေနဝါဗျမုနာဝါကေနာစီဝါဝလောကသမိန်တိနေမနရတိနံဒေဝနံသတ္တံသုတ္တဝါပရဏိမိတဝသဝတိဒေဝံသတ္တံမနုဿာဝေသုံဧတံဘဂဝါဂတာဗာရဏတိယံဣ
Idi badane mi gadayan Anodram damasekam Poti down abdi wadi yang Pamani nawa Pyamani nawa Tiwi nawa Mari nawa Pyamu nawa Kinasi wa Waloka Tamaindi Prane mida wadavadi nam Diwana Tada Daudawa Pyamaka ika diwa Tada manauta widau Idam Bhagavada Paranadiyam Idi badane mi gadaye Anodram damasekam Bodhi down abdi wadiyam Pamani nawa Pyamani nawa Tiwi nawa Mari nawa Pyamu nawa Kinasi wa Waloka Tamaindi Idiha dena khanina Tena layina Dena muwabdina Yawa Pyama loka Tado abogin sadi Insa dhata dhati Loka dhatu thankambi Thambakambi thambawidi Abamano sa ularo Ovado loki padurahodi Adekama diwana diwanu bawandi Adhako bhagawa Imam udanang udanidi Inyadi wadabho kuninyo Inyadi wadabho kuninyo di Idi hidam ayalamado kuninyada Inyadi kuninyo Diwa nama ahodi Adhako ayalama Inyadi kuninyo Taidadamo, Padadamo, Vididadamo, Briyoganadamo Rangado, Vidarizabado, Aprapesayo, Tadutane, Bugondam, Idarosa, Lavia Hambandi, Buguado, Landiki, Papezam, Lavia Upatnamadandi, Baguti, Bagua, Osa, Vegado, Damo, Sarabiamasria, Lama Dukada Andagiri Yayadi Lawa Dada Ayalama Do Ubat Namada Ahodi Dhammasa Jati Dhanaro Myaku Yobhadra Sevire now A she and now down meow a te out a yachamia nama Lame Bidigo Namini Liao Si Opia Amainone Sao Shao Kaine Logi Sadita Bala Logi Yobhadra Sevime Yo me do down a gown Lamayam Bhagavara Zagahe we had a di Gazagude Babadi Dina Ko Bana Lamina Bhagava Bhikkhu Idarosa Puradi Malamai Ko Bana Bhikkhave Didabagi Sadaro Yekha Mahayekha Adipati Yasa Hondi Diyati down Nadagirosa, Himawadosa, Bonagosa, Godiosa, Ede Sadaro Yaka Mahayaka, Bodhi Badana, Dame Badana, Tangi Badana, Bodhi Lagarawa, Dame Lagarawa, Tangi Lagarawa, the Mahawadami, Nadagirinsa, Himawadensa, Bonagensa, Godiensa, Imam Kan Lang with a hound, Mamma Gosi, Kainsi, we did Manodowa, Amanodowa, Gizandawa, Tidawa, Nilenawa, Nebanawa, Lodawa, Zagarandawa, Pamadawa, Radewa, Diwa, Lada Dan Dan Rekandu, Diwadam. Dagina Lamain Ko Bana Bhikkhaveyo Dila Bhage Sadaro Yekha Mahayekha Adivadiya Sa Hondi Diyadida Kalosa Upakalosa Bhimosa Bhimadinosa Ede Sadaro Yekha Mahayekha Bodhi Padana Dhammi Padana
သံဃေပဒနာဗုဒ္ဓသာဂရဝါဓမ္မေသာဂရဝါသံဃေသာဂရဝါဓမ္မဟံဝဒာမိကာလင်္စဥပကာလင်္စဗိမင်း္စဗိမသေနင်း္စဣမံရခံသံဝိဒဟန္တုမာမံကောစီကိဉ္စီဝိထေတိမနုဿောဝါအမနုဿောဝါကိစ္ဆန္တံဝါထိတံဝါနိသိဏံဝါနိဗ္ဗာနံဝါသုတ်တံဝါဇာကရန္တံဝါပမတ္တံဝါရတိဝါဓိဝါဝါသရတံတံရခန္တုဒေဝတာဘေစီမာသမိန်ခောပါဏာဘိကဝေဒိသဘာဂေသတ္တရောယခမာယခံအဓိပတိယာသာဟွန်တိဘေယတိတံဟိရိရောဇာဟရဟိရိတောဟရိရောဇာပါဘောဇပိင်္ဂလောဇာဧတေသတ္တရောယခမာယခဗုဒ္ဓပဒနာဓမ္မေပဒနာသံဃေပဒနာဗုဒ္ဓသာဂရဝါဓမ္မေသာဂရဝါသံဃေသာဂရဝါဓမ္မဟံဝဒာမိဟရိရင်္စဟရဟရိရင်္စပါပင်္စပိင်္ဂလင်္စဣမံရခံသံဝိဒဟန္တုမာမံကောစီကိဉ္စီဝေတေတိမနုဿောဝါအမနုဿောဝါကိစ္ဆန္တံဝါထိတံဝါနိသိဏံဝါနိဗ္ဗာနံဝါသုတ်တံဝါဇာကရန္တံဝါပမတ္တံဝါရတိဝါဒီဝါဝါသရတံတံရခန္တုဒေဝတာဥဒရာသမိန်ခောပါဏာဘိခဝေဒိသဘာဂေသတ္တရောယခမဟာယခအဓိပတိယာသဟွန်တိတေယတိတံသံဃောသသံဂုလိမောသသုသူရောသဥက္ကတိဇောသဣတိသတ္တရောယခမာယခဗုဒ္ဓပဒနာဓမ္မေပဒနာသံဃေပဒနာဗုဒ္ဓသာဂရဝံဓမ္မေသာဂရဝါသံဃေသာဂရဝံဓမ္မဟံဝဒာမိသံဃင်္စသံဂုလိမင်း္စသုတ်သူရင်္စဥက္ကတိဇင်္စဣမံရခံသံဝိဒဟန္တုမာမံကောစီကိဉ္စီဝိထေတိမနုဿောဝံအမနုဿောဝံကိစ္ဆန္တံဝါထိတံဝါနိသိဏံဝါနိဗ္ဗာနံဝါသုတ်တံဝါဇာကရန္တံဝါပမတ္တံဝါရတိဝါတိဝါဝါသရတံတံရခန္တုဒေဝတာဟတိမသမိန်ခောပါဏာဘိခဝေဒိသဘာဂေသတ္တရောယခမာယခအဓိပတိယာသဟွန်တိသေယတိတံဒရထောဇာတတရထောဇာသေထောဇာကမ္မလသေထောဇာဧတေသတ္တရောယခမာယခဗုဒ္ဓပဒနာဓမ္မေပဒနာသံဃေပဒနာဗုဒ္ဓသာဂရဝါဓမ္မေသာဂရဝါသံဃေသာဂရဝါဓမ္မဟံဝဒာမိဒရထင်္စဒတရထင်္စသစ်ထင်္စကမ္မလသစ်ထင်္စဣမံရခံသံဝိဒဟန္တုမာမံကောစီကိဉ္စီဝိထေတိမနုဿာဝါအမနုဿာဝါကိစ္ဆန္တံဝါထိတံဝါနိသိဏံဝါနိဗ္ဗာနံဝါသုတ်တံဝါဇာကရန္တံဝါပမတ္တံဝါရတိဝါဒီဝါဝါသရတံတံရခန္တုဒေဝတာဥပရိမသမိန်ခောပါဏာဘိခဝေဒိသဘာဂေသတ္တရောယခမာယခအာဓိပတိယာသဟွန်တိသေယတိတံသံဒောသသူရိယောဝသအိန္ဒောသပြမသဧတေသတ္တရောယခမာယခဗုဒ္ဓပဒနာဓမ္မေပဒနာသံဃေပဒနာဗုဒ္ဓသာဂရဝါဓမ္မေသာဂရဝါသံဃေသာဂရဝါဓမ္မဟံဝဒာမိစန္ဒင်းစသူရိယ္စအိန္ဒင်းစပြမင်းစဣမံရခံသံဝိဒဟန္တု
Mamangosi kinsi vidhi Manaudawa Amanaudawa Gisandawa Tidawa Nidainawa Nipanawa Thapnawa Zakrandawa Pamadawa Radiwa Diwawa Dada Dan Dan Rekandu Diwadam Sadida Bala Doji Yopadrase Videna Sapayego Yopadrase Bimi Yom Edu down Egan Lamayam Bhagavan Lavati Yam Viradi Sidavane Anada Indicada Aramel Dadrako Bhagava Ayatamanda Ananda Idara Hosam Adigadoko Mia Yam Damo Ewo Ananda Maya Parmiyo Buddha Buddha Dambadawa Mara Venam Vidan Dawa Adani Sekada Padido Viya Kura Sekada Padido Viya Ewo Ananda Maya Parmiyo Buddha Buddha Dambadawa Mara Venam Vidan Dawa Dara Lada Dhamma Sekada Anubhavina Buradi Maya Adhidaya Agadanam Tadrupayam Adhiti Tadadanam Madadi Vedandedi Athingamedi Naibabedi Buradi Maya Anudhidaya Agadanam Tadrupayam Adhiti Tadadanam Madadi Vedandedi Athingamedi Naibabedi Dakinaya Adidaya Agadanam Tadrubayam Adidi Lahadanam Madadi Vedan Ledi Athingamedi Naibabedi Dakinaya Anudidaya Agadanam Tadrubayam Adidi Tadadanam Madadi Vedan Ledi Athingamedi Naibabedi Pesimaya Adidaya Agadanam Tadrubayam Aditi Tadadanam Madadi Vedan Ledi Athingamedi Athingamedi Naibabedi Besimaya Anudidaya Agadanam Tadrubayam Aditi Tadadanam Madadi Vedan Ledi Athingamedi Naibabedi Udaya Adidaya Agadanam Tadrubayam Aditi Lahadanam Aditi Tadadanam Madadi Vedan Ledi Athingamedi Naibabedi Udraya Anudidaya Agadanam Tadrubayam Aditi Tadadanam Madadi Vedan Ledi Athingamedi Naibabedi Hetimaya Adidaya Agadanam Tadrubayam Aditi Tadadanam Madadi Vedan Ledi Athingamedi Naibabedi Ubri Maya Didaya Agadanam Tadrubayam Aditi Tadadanam Madadi Vedan Ledi Athingamedi Naibabedi Eo Ananda Maya Parmiyo Buddha Buddha Dam Badawa Maradinam Vedan Tadawa Lada Dhamma Sekada Anubhavina Imadamai Vihare Godra Gamel Zanavare Nigame Nagare Ratim Zaburi Be Sekwalim Zadi Kede Anakedi Vidya Kedi Tida Bekuwa Bekuniwa Ubalagowa Ubaligawa Gahabadiwa Gahabadaniwa Lodowa Lodiwa Wadowa Wadiwa Vyamanowa Vyamaniwa Rajawa Raja Deviwa Ubrazawa Ubraza Deviwa Amesawa Amesa Briya Deyowa De Rabi Lukida Hondu Aniga Hondu Abyabaza Hondu Awira Hondu Aroga Hondu Enyamenyam Piya Hondu Mamam Biwa Labalo Kambiwa Didarogo
ဇဂုရောဂောသောတာရောဂောခန္ဓာရောဂောဇီဝရောဂောမုခရောဂောတန္တရောဂောဝတ္တရောဂောဟနုရောဂောဇီဝရောဂောဟထရောဂောဘာဒရောဂောကုက္စီရောဂောဗိဓိရောဂောအဋ္ဌိရောဂောမန္တရောဂောသမ္မာရောဂောသကလသရိရာရောဂောပင်စဝိတတိဘယတုတ္တိသကမ္မကရဏသာနုတိရောဂါသောလတ္တဥပ္ပတဝါစဝိတံသင်တုအထင်္ဂမန္တုနိဗ္ဗာပင်တုဒုရထာနေကိသန္တုဧယံဘဂဝတာဘာတိတံအာယတမအာနန္ဒောအဘိနန္ဒန္တိသာသာသာရဗျာစက္ကပရိဒေသနာတော်မြတ်ကိုရွတ်ဖတ်30ပြီးတဲ့နောက်ပရိမိတ္တဇာလသုတ်တော်ကြီးကိုရွတ်ဖတ်30မိဧယောမေတုတံဧကံသမယံဘဂဝါရာဇာကေဝိရတိဂိဇကုတေပပတိဒေနာခောပါဏသမယေနဂုံပန္ဒေနယခေနဒေဝေနယခေနအိန္ဒေနယခေနဗျမေနယခေနသုပန္ဒေနယခေနနာဂေနယခေနဂန္ဓဝေနယခေနပုပ္ပါဒိသေနယခေနအဂိဓိသေနယခေနဒဂိနဓိသေနယခေနနရတိမဓိသေနယခေနပစ္စည်းမဓိသေနယခေနပါရပတိသေနယခေနဥဒ္ဒရာဓိသေနယခေနဧသနာဓိသေနယခေနသမုဒ္ဒဓိသေနယခေနအာဂါသဓိသေနယခေနဘူမာဓိသေနယခေနအပမေယောဗုဒ္ဓအပမေယောဓမ္မောအပမေယောသံဃောဘယတန္တံမဟာမောက္ကလနံယထာယထာအပါရကံယထာယထာဒုပါရကံယထာယထာသတုဝတံယထာယထာဘဟုပါဒာပါဒအန္တံဥရုအန္တံသကုအန္တံမုခအန္တံဇီဝအန္တံနမောဗုဒ္ဓတနမောဓမ္မတနမောသံဃတသကလလောကဓာတုမာတာပိတုဗုဒ္ဓရခဏံကတံသကလလောကမာတာတုမာတာပိတုဓမ္မရခဏံကတံသကလလောကဓာတုမာတာပိတုသံဃရခဏံကတံရတ္တိဝါတိဝါဝါသဒမံရခန္တုသဗ္ဗတိဝဒာယဣမတပရိမိတ္တဇာလတ္တတိဇိနာဣမသဝိအပါကတာတရီရေယေကေစီဥပ္ပတဝါအနုဘာဝေနတိဇိနာဣမသမိန်လောကေဣမသမိန်ဇဗုတိပေဣမသမိန်ပပတေဣမသမိန်နဂရံဣမသမိန်ကေဟေသဗ္ဗတတရုဝိနသန္တုသဗ္ဗေဥပ္ပတဝါဝိနသန္တုတိသာ